ဘွေကတော့ညီမတို့ Cellular Seven Organization ကထပ်ပြီးတော့အခုကျင်းပမယ် Miss Myanmar International 2019ပေါ့နော်။အဲ့ဒီမှာဟိုရန်ကုန်မန္တလေးမြစ်ကြီးနားတောင်ကြီးကရွေးချယ်ထားတဲ့အလမယ်လေးအားလုံးဟိုပရိသတ်တွေထံအောင်မီဒီယာတွေထံအောင်အနန္တနယ်ဖွယ်လေးပေါ့ဒါလာပြီးတော့အပြည့်ရပါဟုတ်။အဓိကကတော့ဟိုပေါ့ကိုယ့်ရဲ့နိုင်ငံအတွက်ပုံရိပ်တစ်ခုဖြစ်တယ်ပေါ့နော် Miss တွေကအဲ့အတွက်ဟိုတကယ်ကိုထူးချွန်ထမ်းမြတ်ပြီးတော့ရေးချင်းရှိရဲ့ Miss တွေထပ်ပြီးတော့ထွက်ပေါ်လာစီချင်ပါတယ်။ဒါကလည်းဒီနိုင်ငံတစ်နိုင်ငံရဲ့ဟိုပေါ့ဟိုတိုးတက်မှုနိုင်ငံတစ်နိုင်ငံရဲ့ဒီပြရုပ်ပေါ့နော်ဒီနိုင်ငံမှာဟိုဒီ Miss ဆိုတာကလည်းဒီမြန်မာတစ်နိုင်ငံလုံးက main ကလေးအားလုံးကိုစားပြုမယ်ပေါ့နော်။အော်ဒီနိုင်ငံရဲ့မျိုးသမီးတယောက်ကဒီလိုရေးချင်းရှိရဲ့ဆိုတာဒါကပြအော်ကဘာမှာချပြခွင့်ရရပေါ့နော်။အဲ့အတွက်ဒီမှာတော့အားပေးကြပါလို့ပိတ်သက်တဲ့အားလုံးလည်းဟုတ်။အဓိကတော့ဟိုကိုကဟိုပေါ့ပြိုင်မယ်ကိုပြိုင်မွေးတစ်ခုပြိုင်မယ်ဆိုရင်ကိုဒီပြိုင်မွေးကဘာလဲဆိုတော့စုံစမ်းလို့ရတယ်ပေါ့နော်အဓိကဟိုကိုရဲ့အရေးချင်းနဲ့ကိုက်ညီတဲ့ကိုတိုင်းလုံနိုင်တဲ့ဒီပြိုင်မွေးပေါ့နော်အဓိကဟို crown ရောင်းဝယ်မလုပ်တဲ့ပြိုင်မွေးတမာတမန်ကြတဲ့ပြိုင်မွေးလို့ပြိုင်မွေးတွေကိုဟိုရွေးချယ်ပြီးတော့ရှင်ပြိုင်နေချင်ပါတယ်တချို့ပြိုင်မွေးတွေဆိုရှင်ဆိုကြဘူးတယ်ဟိုစုရသွားတာမှဟိုပေါ့စုကြီးကိုကြော်ညာထားတဲ့အတိုင်းမရဘူးပေါ့နော်အဲ့လိုမျိုးတွေလည်းကြာရအဲ့တော့ဆိုရင်ဒါပြိုင်တဲ့လူတွေအတွက်အရန်နဲ့နားရပေါ့နော်အဲ့လိုမျိုးတွေဟိုကိုကစုံစမ်းစီချင်တယ်ပေါ့နော်ပြိုင်မွေးတစ်ပွဲပြိုင်တော့မယ်ဆိုတာနဲ့ဟုတ်အဓိကကတော့ဟိုပေါ့ကိုချင်းတိတ်ခါရှိရမယ်အဓိကဟန်ဘောဖြစ်ရမယ်ဟက်ဝေါကင်းဖြစ်ရမယ်ပြီးတော့အဓိကဟိုမစ္စတာဖြစ်တဲ့အတွက်လှပါပေါ့နော်အဲတကယ်ဟိုအလုံးထဲမှာဆွဲဆောင်မှုရှိပြီးထူးခြားတဲ့လှပါရရှိရမယ်အဲပြီးတော့သူ့ရဲ့ behavior ကလည်းအရင်ရေးကြည့်ရပေါ့နော်အဲအဲ့အရာတွေပေါ့အဲ့လိုမျိုးလေးတွေကိုဟွာဖြစ်ရမယ်ပြီးရင်ကိုကိုရိုင်းကလည်းဒီပြိုင်ပွဲတစ်ပွဲမှာအကောင်ဆုံးကို present လုပ်နိုင်ရမယ်စူးစမ်းပြီးတော့ပြနိုင်ရမယ်ပေါ့ဟုတ်ပရိုက်တာအနေနဲ့ဆိုလို့ရှင်တော့ဒါဟိုပေါ့ဟို miss တယောက်အနေနဲ့ဆိုတာဒါကို influencer တယောက်အနေနဲ့ဒါဟိုကိုရဲ့ဟိုကိုလုပ်ချင်တဲ့ project လေးတွေကိုပြည့်သက်တည်နေအပေးယူမှမြလေးလုပ်နိုင်ရင်ပို့အဆင်ပြေရပေါ့နော်ဟို miss တယောက်ဖြစ်သွားပြီဆိုတာနဲ့လေဟိုဘယ်လိုလဲပရိုက်တာတွေကိုလုပ်ချင်တယ်လို့လုပ်လို့မရအောင်ဒီကနောက်ကနေပံ့ပိုးပေးမယ် sponsor တွေလိုမယ်ပြည့်သက်တည်လိုမယ်ကိုရဲ့ဒီ project ကို like ပြီးတော့ဟိုအထီးထီးရဲ့ဖြစ်အောင်လုပ်ပေးမယ့်မီဒီယာတွေလည်းလိုရယ်ပေါ့နော်အဲ့ဒီအတွက်ဒါဟိုအများကြီးပေါ့နော်ဟိုဖက်ဆောင်ကဟိုပံ့ပိုးပေးဖို့လိုရယ်လို့ထင်ပါတယ်ဒီပွဲလေးကအခုဆိုလို့ရှိရင် The Stellar 7ကနေပြီးတော့ဟိုကျင်းတင်ဆက်တာပေါ့နော်ဆိုတာ3နှစ်မြောက်ပေါ့နော်အဲ့ဒီအတွက်ဟိုရှေ့ရှေ့နှစ်တည်းအားဆိုလဲဒါဟို Fortune မှာရော Channel မှာ Channel 9မှာလည်းဟိုအပတ်စဉ်လွှင့်နေပေါ့နော်အဲပရိသတ်တွေအားပေးမှုတွေလည်းရှိရယ်အဲ့ဒီအတွက်ဒီနှစ်လည်းထပ်ပြီးတော့အားပေးကြပါအောင်လို့ဒီရမယ်ဆိုတာလည်းတကယ်ညင်ခုံကြောက်ပါတယ်ဟုတ်